အားလုံးမင်္ဂလာပါခင်ဗျာတာရဝိုင်နေတူ page ကကြိုးစားပါတယ်ကျွန်တော်တို့ရတရားလေးအစ်တစ်ခုလာပြီးမှပြပြပေးတာပါငွေကြေးနဲ့ပတ်သက်ပြီးတော့ရတရားလေးဖြစ်ပါတယ်ထဆင်ထူးเนาะထူးစေရမယ်ဆိုတဲ့သဘောတရားထဆင်ထူးလေး၃လုံးပါခင်ဗျာအဲ့ရတရားလေးမလောက်ရသေးတဲ့သူတွေကအဲ့ရတရားလေးကိုအရင်ဆုံးလေးလှုပ်စေချင်တယ်เนาะဒီထဆင်ထူး၃လုံးလေးရတရားလှုပ်ပြီးသွားပြီဆိုတော့မှအခုပြောပြမယ်ရတရားအစ်စ်လေးကိုလှုပ်မယ်โอเคสรุปดีท้าสินทุยะเดียလေးကိုကျွန်တော်အရင်ဆုံးလေးပြန်ပြောပြမယ်เนาะဒီท้าสินทุยะเดียလေးကိုမတိသေးတဲ့သူတွေကအခုတစ်ခေါက်လောက်လေးပြန်နားထောင်ပြီးပါအဲတိပြီးသားသူတွေကတော့ခဏလေးစောင့်ပြီးပါခင်ဗျာဒီยะเดียလေးပြောပြီးတာနဲ့ကျွန်တော်နောက်ထပ်ยะเดียလေးအစ်စ်တစ်ခုကျွန်တော်ပြန်ပြီးတော့ပြပြပေးပါမယ်ငွေဝင်ยะเดียလေးပဲဖြစ်ပါတယ်အခုလဲရှိရောက်နေတဲ့ကာလဒီမှာငွေချင်းနဲ့ပတ်သက်လို့ပဲအခက်အခဲတွေများမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ငွေကြေးပိုင်းနေနဲ့ပတ်သက်လို့မှာပဲအဆင်ပြေသေးဖို့အတွက်ရောအဓိကတော့အလောက်ကင်ပိုင်းနေငွေကြေးပိုင်းနေအဆင်ပြေသေးဖို့အတွက်ကျွန်တော်ยะเดียလေးတွေများသောအားဖြင့်စဉ်းစားပေးဖြစ်ပါတယ်အကြောင်းအရာကတစ်ခုနဲ့တစ်ခုနဲ့ဆက်ဆက်နေတာပါအလောက်ကင်အဆင်ပြေရင်ငွေကြေးအဆင်ပြေတယ်ငွေကြေးအဆင်ပြေရင်ကိုယ့်ရဲ့မိသားစုအစကျန်းမာရေးအဆုံးကျန်းတဲ့ဟာလေးတွေပါသူကနဲ့သူလိုက်ပြီးတော့မှအဆင်ပြေသွားပါတယ်နော်ဒီအတွက်ကြောင့်ကျွန်တော်တို့မနေ့ကပြောခဲ့တဲ့ထားစင်တူ၃လုံးရတရားလေးပြန်ပြောမှဖြစ်ပါတယ်ခင်ဗျာဒီထားစင်တူ၃လုံးရတရားလေးကိုဆလုပ်ဖို့အတွက်ဆိုရင်ဆက်ကူလေးအပိုင်းစလေးတစ်ပတ်လိုအပ်ပါတယ်ဆက်ကူလေးတရွက်လောက်ရပြီဆိုလို့ရှိရင်ဆက်ကူတရွက်ထဲမှာထားစင်တူလေး၃လုံးလေးကိုရေးလိုက်ပါခင်ဗျာထားစင်တူကအပေါ်ဆုံးကအကြီးဆုံးပါဒီအလဲကောင်မှရှိတဲ့ဟာလေးကထားစင်တူအလက်လေးပါအောက်ကရှိတဲ့ဟာလေးကထားစင်တူအကြီးလေးပါအသေးလေးပါခင်ဗျာထားစင်တူအကြီးအလက်အသေးပေါ့နော်ဒီ၃လုံးလေးရေးပါရေးပြီးတော့ရင်ဒီထားစင်တူလေး၃လုံးလေးကိုဒီလိုလေးအလေကောင်လေးကနေခောက်လိုက်ပြီးရင်ဒီဆက်ကူလေးကိုမိမိရဲ့ပတ်စံရည်ထဲမှာထည့်ထားပြီးတော့မှကိုယ့်ရဲ့ပတ်စံရည်လေးကိုပုတ်ပြီးတော့မှဆူတောင်းပေးပါခင်ဗျာဒါဆိုလို့ရှိရင်အဆင်ပြေပါတယ်ပတ်စံရည်โอเคအဲ့ဒါဆိုရပြီနော်ဒီရတရားအဆင်ပြေပြီနော်ဒီရတရားအဆင်ပြေပြီနော်ဒီရတရားအဆင်ပြေရင်ကျွန်တော်နောက်ထပ်ရတရားအစ်တစ်ခုပြောပြမယ်နော်ပတ်စံရည်လေးတွေကိုဒီရလေးထည့်ဒါလေးထည့်နော်ပြီးတော့မှဒီပတ်ဆိုင်လေးကိုပုတ်ပြီးတော့မှဆူတောင်းပေးပါခင်ဗျာဘောနော်ဒီလိုလေးပါခင်ဗျာโอเคဒါဆိုရင်ရတရားလေးဒီထားစင်တူ၃လုံးထူးဖို့ထူးရမယ်ဆိုတဲ့ရတရားလေးလှုပ်ပြီးကြပြီလို့ထင်ပါတယ်ဒီရတရားလေးလှုပ်ပြီးသွားပြီဆိုရင်နောက်ထပ်ရတရားလေးအစ်တစ်ခုပြပြပေးပါမယ်ဒီရတရားလေးကိုဆလှုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီဒီဆရာလေးတရက်လိုရပါတယ်ဘောနော်ဆက်ကူလေးတရက်လိုရပါတယ်ခင်ဗျာဒီလိုမျိုးဘောနော်ဆက်ကူလေးတရက်လိုရပါတယ်ဆက်ကူလေးတရွက်ရပြီဆိုလို့ရှိရင်အဲ့ဒီဆက်ကူပေါ်မှာကျွန်တော်တို့ဆက်ဝိုင်းလေးတစ်ခုဝိုင်းပေးရမှာဖြစ်ပါတယ်ခင်ဗျာတော်လေးပါအဲဟောနည်းနည်းလေးကျွန်တော်ချက်ပေးမယ်မရလားမသိဒီဆက်ကူလေးဆက်ကူလေးတရွက်ကျွန်တော်တို့ A4 စာပဲနဲ့လုပ်ထားတာပေါ့နော်အလုံး A4 စာပဲနဲ့လုပ်ထားတာပေါ့နော် A4 စာပဲမရှိရင်လည်းရိုးစာပဲလေးနဲ့လုပ်ပါခင်ဗျာဒီမှာဆာရွယ်လေးတရွက်ပေါ်မှာကျွန်တော်ဆက်ဝိုင်းလေးတစ်ခုဝိုင်းလိုက်ကျွန်တော်ကတော့ဆက်ဝိုင်းညမရှိဘူးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီမှာဒီလိုမျိုးဟာပကံနဲ့ပေါ့နော်လို့အုပ်ပြီးတော့မှအပေါ်ကနေလို့ဝိုင်းလိုက်တာဖြစ်ပါတယ်ပကံနဲ့အုပ်ပြီးတော့မှလို့ဝိုင်းလိုက်ပေါ့နော်သိလားဆော့ပင်နဲ့ပဲဖြစ်ဖြစ်ပြဘောပင်နဲ့ပဲဖြစ်ဖြစ်ပြဆက်ဝိုင်းလေးတစ်ခုဖြစ်အောင်ဝိုင်းလိုက်ပေါ့နော်အဲ့ဆက်ဝိုင်းလေးအလဲကောင်းပါဝင်ဝင်ပါသေးလို့စာလေးရေးပေးရမှာဖြစ်ပါတယ်ကျွန်တော်ကင်မရာကဗျောင်းပြန်လှည့်ထားတာဆိုတော့ဆက်လုံးကတော့မပေါ်ဘူးပေါ့ဗျာဒီမှာဝင်ဝင်ပါသေးဆိုပြီးတော့ကျွန်တော်တို့စာလေးရေးလိုက်ပါဆော့ပင်နဲ့ပဲဖြစ်ဖြစ်ဘောပင်နဲ့ပဲဖြစ်ဖြစ်စာလေးရေးလိုက်ပါโอเคดีๆอย่างนี้เนาะเยบี้ทัวบี้ဆိုလို့ရှင်ရင်ဒီဆက်ကူလေးကိုကိုအိတ်တဲ့အိယာရဲ့ခေါင်းအောင်မှာထားပြီးတော့မှအိတ်ပေးပါခင်ဗျဒီထိရပြီလားမသိဘူးဆက်ဝိုင်းလေးတဝိုင်းဝိုင်းမယ်ဆက်ဝိုင်းလေးကကျတော့ဒီပကံမြောက်အုပ်ယူမှာဝိုင်းလိုက်မယ်ဆိုရတယ်ပြီးရတဲ့ဆက်ဝိုင်းလေးရဲ့အလဲကောင်မှာငွေဝင်ပါသေးလို့စာလေးရင်းမယ်ပြီးရင်ဒီဆက်ကူလေးကိုကျွန်တော်တို့ဒီဆက်ကူအရွက်လေးကိုပေါ့နော်ကိုအိတ်တဲ့အိယာခေါင်းအောင်လေးမှာထားလို့ရတယ်အကယ်၍ဒီ live ကိုကြည့်နေနေပဲရတရားလေးကိုတခါတည်းတန်းပြီးတော့မှလုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ခင်ဗျာဒီနေ့ညဒီနေ့ညဒီရတရားလေးကိုလုပ်ပြီးတော့မှအိတ်လိုက်ပေါ့နော်အဲ့ဒါဆိုမနက်ဖြန်ကျရင်တော့အဆင်ပြေနိုင်တယ်ကျွန်တော်ဆိုလို့ချင်းတဲ့သဘောတရားနားရလားမသိဘူးအဲ့ဒါဆိုတော့အခုလက်ရှိကျွန်တော်ရဲ့ live ကိုကြည့်နေရင်းနေပဲကျွန်တော်နဲ့အတူတူဒီရတရားလေးလုပ်လို့ရပါတယ်အချိန်9မိနစ်တောင်မပေးရဘူးဗျရတရားလေးစဖို့အတွက်ဆိုဆက်ကူလေးတရွက်ပေါ်မှာဆက်ဝိုင်းလေးတစ်ဝိုင်းဝိုင်းဆက်ဝိုင်းကကျွန်တော်လောက်ကြီးမကြည့်ရင်လည်းရတယ်ကျွန်တော်ကတော့မိတ်ဆွေတို့ပြဖို့အတွက်ကြီးကြီးဝိုင်းထားတာဆက်ဝိုင်းကဆက်ဝိုင်းတေးလေးပဲဝိုင်းမယ်ဆိုလည်းရတယ်ခင်ဗျာဟိုရင်သွေးချမ်းတောက်တဲ့ပကံလေးနဲ့ဝိုင်းလိုက်မယ်ဆိုလည်းရတယ်ဆိုတော့ဆက်ဝိုင်းလေးတစ်ခုဝိုင်းလိုက်ပါအခုလက်ရှိ live ကိုကြည့်နေနေတယ်ပဲဒီရတရားလေးကိုလှုပ်လို့ရတယ်ခင်ဗျာရေတံမိုးအပိတ်လေးနဲ့ပဲဖြစ်ဖြစ်ဗျာရေတံမိုးအပိတ်ကတော့နည်းနည်းသေးသွားလိမ့်မယ်ဟိုတစ်ခုပေါ့နော်ရင်သွေးချမ်းပကံလုံးလေးနဲ့ coffee ကပကံဝိုင်းလေးနဲ့ဒီလိုလေးဝိုင်းလိုက်ပါပြရတဲ့အလဲကောင်မှငွေဝင်ပါသေးဆိုပြီးမှစာလေးရေးလိုက်ပါခင်ဗျာရေးပြီးသွားပြီဆိုရင်ဒီဆက်ကူလေးကိုကိုအိတ်တဲ့ခေါင်းအုံးအောက်မှာထားပြီးမှအိတ်ပေးရမှာဖြစ်ပါတယ်ခင်ဗျာခေါင်းအုံးကခေါင်းအုံးအစွတ်ရှိတယ်ဆိုလို့ရှိရင်ခေါင်းအစွတ်လေးတွေကိုဟပြီးတော့မှအသာလေးထိုးလိုက်
ပြီးတော့မှညာအိတ်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင် ဒီရတရားလေးလောက်ပြီးတဲ့အခါသမယမှာကို့အနေနဲ့၄၀ရှင်းနာရီအတွင်းထူးထူးခြားခြားကြီးကြီးမားမားငွေချင်းတဲ့ပတ်သက်လို့အကယ်အထောက်ပံ့နေများဆိုရရှိလာမှာဖြစ်ပြီးတော့ကို့အတွက်ငွေချင်းတဲ့ပတ်သက်တဲ့ခက်ခဲနေတဲ့ပြဿနာလေးတွေလည်းအဆင်ပြေလာနိုင်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ရတရားလေးနားမလည်လို့ရှိရင်ကျွန်တော်ပြန်ပြောပြမယ်နော်ဟုတ်ကဲ့ပါခင်ဗျဒီရတရား
ောင်းမှာငွေဝင်ပါသေးဆိုပြီးတော့မစားလေးရေးပြီးပါပြီးတာနဲ့ဒီစက်ကူလေးကိုစက်ကူကိုမခောက်ဘူးနော်စက်ကူကိုမခောက်ဘူးနော်ဒီတိုင်းလေးပဲအตาလေးပဲခေါင်းအောက်လေးမှာထားပြီးတော့မှခေါင်းလေးနဲ့ဖိပြီးတော့မှအဲ့ရဝင်လိုက်ပါခင်ဗျာဒီရရလေးကတော့ညာကင်းလေးမှာလုတ်တယ်ဆိုပိုကောင်းပါလေခင်ဗျာဒါလေးဆိုပိုပြီးတော့မှအဆင်ပြေပါလေခင်ဗျာဟုတ်ကဲ့ပါခင်ဗျာရရလေးတွေကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်တို့အဆင်ပြေရင်လည်းအဆင်ပြေတယ်ဆိုတဲ့အကြောင်းကောင်းမွန်တယ်ဆိုလည်းကောင်းမွန်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ comment လေးတွေမှာလည်းဝင်ရောက်ပြီးတော့မှမျှဝေပေးသွားလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီရရလေးကကျွန်တော်တို့ထူးထူးခြားခြားလေးနဲ့ကိုအဆင်ပြေတယ်မဲ့ရရလေးဖြစ်ပါတယ်ကျွန်တော်မနေ့ကပြောခဲ့တဲ့ထ3လုံးရရကလည်းထူးအောင်ထူးရမယ်ဆိုတဲ့ရရလေးအနေနဲ့ကျွန်တော်တို့48နာရီအတွင်းငွေကြေးနဲ့ပတ်သက်ပြီးတော့မှကိုယ်မကြုံနေရတဲ့အခက်အခဲလေးတွေဒါအနည်းနဲ့များပေါက်ရောက်သွားလို့ပဲဖြစ်ဖြစ်ဗျာအစီရောက်ရလို့ပဆက်ဝင်လာတာမျိုးပဲဖြစ်ဖြစ်တော့မဟုတ်မုံမိုးရတာမျိုးပဲဖြစ်ဖြစ်ဗျာတနည်းမဟုတ်တနည်းနည်းနဲ့ကို့အတွက်ကံအထောက်ပံ့လေးရရှိစေဖို့အလုပ်ငါရရရလေးကိုလှုပ်လို့ရပါတယ်ခင်ဗျာအဲဆိုတော့ရရရလေးစပါဗောနော်ဒီရရရလေးစရင်မှလှုပ်ကြည့်ပါခင်ဗျာကျွန်တော်ကတော့ဒီရရရလေးကိုလှုပ်ကြည့်ဖို့အတွက်ကျွန်တော်အများကြီးပဲတိုက်တွန်းပါတယ်ခင်ဗျာဗောနော်ဒီရရရလေးမနော်မနော်ဆဝိုင်းလေးတဝိုင်းဆဝိုင်းကတော့အလင်းသိနေတဲ့ဝိုင်းကျွန်တော်ကဒီမှာဒီကနေ့အုပ်ယူမှာဝိုင်းလိုက်တယ်ဝိုင်းပြီးတော့ငွေဝင်ပါသေးလို့စားလေးရေခေါင်းအောက်မှာထားအိပ်ပါဒါဆိုရင်အဆင်ပြေပါပြီခင်ဗျာဟုတ်ကဲ့ကျွန်တော်တို့အဲ့ဒါဆိုရင်အရင်ကလွန်ခဲ့တဲ့အတိတ်ကကျွန်တော်တို့ရေဒီယာလေးတွေပြန်ပြောအောင်ကျွန်တော်6လောက်ရင်မှဆိုကစုံရဲ့ရေဒီယာရှိကစုံရဲ့ရေဒီယာကလည်းလူတွတ်တွတ်မြတ်အဆင်ပြေတယ်ဆိုတဲ့အကြောင်းကျွန်တော်ကြားသိရတဲ့အတွက်အယံဝမ်းတာတယ်အကယ်၍ကစုံရဲ့ရေဒီယာကိုမလောက်ရသေးဘူးဆိုလဲကစုံရဲ့ရေဒီယာလေးကိုလောက်ကြည့်စီခြင်းနဲ့အဲ့ရေဒီယာလေးကလည်းသူဟာလေးနဲ့သူကိုတော်တော်လေးကိုထူးရတဲ့ရေဒီယာနော်အဲ့ဥပမာမိတ်ဆွေတို့ဒီဥပမာဗျာကျွန်တော်ရဲ့ comment နေတဲ့ကအဆင်ပြေတယ်လို့ပြောတဲ့လူတွေကိုမိတ်ဆွေတို့လိုက်မေးကြည့်တကယ်လဲအဆင်ပြေလို့တကယ်လို့အဆင်ပြေလို့မှန်ညာသိလားအလိန်ပြီးတော့မှမှန်တာမျိုးလည်းမရှိဘူးသိလားအဲ့လိုမျိုးအဲ့ဆိုတော့ကစုံရဲ့ရေဒီယာလေးလှုပ်ဖူးတဲ့သူတွေပြန်ပြီးတော့မှမျှဝေပေးလိုက်ကစုံရဲ့ရေဒီယာလှုပ်ဖူးပြီးသွားတဲ့အဆင်လဲပြေတယ်ဆိုရင်တခြားသူလေးတွေကိုမျှဝေပေးပါခင်ဗျာနော်ကျွန်တော်တို့ဟိုကောင်းမှုအတွက်ကိုပဲကျွန်တော်တို့ရေဒီယာလှုပ်ကြတာခင်ဗျာဟိုလူသားတွေဒါကျွန်တော်တို့ဟိုအကျိုးစီးပွားတစ်ခုခုထူးခြားစေဖို့အတွက်ဖြစ်ထွန်းစေဖို့အတွက်ကျွန်တော်တို့ကဟိုအဖက်ဖက်ကနေပြီးတော့မှရေဒီယာလေးတွေနဲ့အကူအညီထောက်ပံ့ပေးတဲ့သဘောကိုကိုရိုင်းကလည်းကြိုးစားတယ်ဆိုတဲ့သဘောတရားဒါလေးတွေပေါင်းဆက်တာပေါ့နော်အဲ့လိုမျိုးလေးပါအဲ့ဒါဆိုတော့ကျွန်တော်တို့တခြားသူတွေလိုလည်းတစ်ချက်မျှဝေပေးပါအောင်ခင်ဗျာပေါ့နော်ဆာရွက်ကခောက်အောင်မလားဆိုတော့ဒီရေဒီယာကတော့ဆာရွက်ခောက်စရာမလိုဒီတိုင်းလေးထည့်ပြီးတော့မှအိတ်လိုက်ရရကျွန်တော်ကတော့မိတ်ဆွေတို့မြင်အောင်လို့ဆိုက်ပြအကြီးနဲ့လုပ်ထားတာနော်မဆိုက်ရတဲ့တဲ့လေးနဲ့လုပ်မယ်ဆိုလည်းရနော်ဟုတ်ကဲ့